မကြသေးခင်ကမှလက်ထပ်ထားတဲ့ဇနီးဖြစ်သူနဲ့စိတ်တဘောထားချင်းမတိုက်ဆိုင်မှုတွေကြောင့်မလို့နှစ်ဦးသဘောတူကွာရှင်းပြက်ဆဲလိုက်ပြီးဖြစ်ကြောင်းအတိပေးပြောကြားလာခဲ့တဲ့အဆိုတော်အနော်နီမှနှစ်ဦးသဘောတူကွာရှင်းပြက်ဆဲပြီးဖြစ်ကြောင်းကိုအတိပေးအကြောင်းကြားအပ်ပါတယ်စူပါဂျိုမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာအဆိုတော်အနော်နီမှဟာဆိုလို့ရှိရင်တော့ထားလိုက်ပါတဲ့ချင်းနဲ့မြမတပီလုံးကပြည်သူတွေကြားမှာအရန်ကိုအားပေးခြင်းခံခဲ့ရတဲ့အဆိုတော်တူအဖြစ်နဲ့အောင်မြင်လာခဲ့တဲ့တတ္တဆအဆိုတော်ငယ်လေးတူလည်းဖြစ်ပါတယ်Anonymous ရဲ့အောင်မြင်ကားစားအချိန်ခါတွေမှာပြောဆိုမတက်မှုတွေကြောင့်မို့လို့လဲအများပြည်သူတွေရဲ့ဝေဖန်ခြင်းကိုခံခဲ့ရပေမဲ့နောက်ပိုင်းတွေမှာတော့ Anonymous အနေနဲ့ပြည်သက်တွေနဲ့ပြန်လည်ဆင်ပြေသွားခဲ့ပြီးတော့အခုချိန်ထိတိုင်ကိုပြည်သက်အများပြားရဲ့အားပေးခြင်းကိုလည်းခံရပြီးတော့ပြည်သက်တွေအတွက်ချင်းကောင်းလေးတွေကိုအမြဲဖန်တီးနေတတ်သူလည်းဖြစ်ပါတယ် Anonymous ဆာဆိုလို့ရှိရင်တော့ထားလိုက်ပါခြင်းနဲ့အောင်မြင်ခဲ့ပြီးတော့မကြခင်ပါပဲခြေရသူနဲ့ရုတ်တရက်ဆိုလို့လက်ထပ်သွားခဲ့တဲ့တဲ့င်းကြောင့်မို့လို့လဲပြည်သက်တွေရဲ့ရှားမှာအတော်လေးကိုကြည့်ရထသွားခဲ့ရပြီးတော့အံ့ဩခဲ့ရတဲ့အထီးကိုဖြစ်ခဲ့ကြရပါတယ်တို့ပဲမယ်အခုတစ်ခေါက်တဲ့င်းဟာဆိုလို့ရှိရင်တော့ပြည်သက်တွေအတွက်ပုံမကအံ့ဩသွားခဲ့ရပြီးတော့ဒီတစ်ခေါက်တဲ့င်းမှာဆိုလို့ရှိရင်တော့ Anonymous ကိုယ်တိုင်ကစာနဲ့ကောဗီဒီယိုဖိုင်နဲ့တကွပေါ်ပြလာခဲ့တာလေးဖြစ်ပါတယ်ဒီတဲ့င်းကြောင့်ကတော့မကြသေးခင်ကမှသူနဲ့လက်ထပ်ထားတဲ့ဇနီးဖြစ်သူနဲ့သဘောထားချင်းမတိုက်ဆိုင်လို့ဆိုပြီးတော့နှစ်ဦးသဘောတူကွာရှင်းပြက်ဆဲသွားပြီးဖြစ်တဲ့အကြောင်းပြည်သက်တွေထံကိုအတိပေးလာခဲ့တာလည်းဖြစ်ပါတယ် Anonymous ရဲ့ခုလိုမျိုးပြည်သက်တွေထံကိုအတိပေးပြောဆိုမှုတွေထဲမှာတော့မင်္ဂလာပါခင်ဗျာကျွန်တော်အတိပေးစရာရှိလို့ပါကျွန်တော်တို့နှစ်ဦးဒီစိတ်သဘောထားမတိုက်ဆိုင်ပါသဖြင့်ကျွန်တော်တို့နှစ်ဦးသဘောတူကွာရှင်းပြက်ဆဲပြီးဖြစ်ကြောင်းကိုချစ်ခင်လေးစားရတဲ့ပြည်သက်တွေအားလုံးကိုအတိပေးအကြောင်းကြားအပ်ပါတယ်ခင်ဗျာကျွန်တော်ရဲ့အိမ်တော်ကြီးနဲ့ပတ်သက်တဲ့အခြေအနေမှန်အားလုံးကိုလည်းကျွန်တော်မိသားစုဆရာသမားမိတ်ဆွေအမားကပြည်သက်တွေအားလုံးသိပြီးသားမို့လို့တစ်ဖက်မိန်းကလေးရဲ့ဂုဏ်သိက္ခာကိုငဲ့ညာစာနာတော်အဖြစ်ကျွန်တော်အကြေတဝန့်မရှင်းပြတော့ပါဘူးကျွန်တော်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့စုံစမ်းမေးမြန်းခြင်းကိုလည်းသိခံပါကျွန်တော်နဲ့ဆက်ဆက်ပြီးစိတ်မချမ်းသာစရာတွေစိတ်နှောက်ယှက်ဖြစ်စရာတွေစိတ်ရှုပ်စရာတွေအာရုံနှောက်စရာတွေအမြင်မတော်စရာတွေဖြစ်ပွားခဲ့ပါကကျွန်တော်အပေါ်ကိုနားလည်ခွင့်လွှတ်ကြတဲ့အနေနဲ့လစ်လျူရှုပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျာကျွန်တော်လူငယ်တယောက်အနေနဲ့မတိနားမလည်လို့ရိုးသားစွာမှားယွင်းခဲ့တဲ့အမားတွေပေါ်မှာလည်းကျွန်တော်ကိုချစ်ခင်အားပေးခဲ့ကြတဲ့အမားကပရိသတ်များအားလုံးကျွန်တော်ပေါ်စာနာနားလည်ခွင့်လွှတ်ပေးနိုင်ကြလိမ့်မယ်လို့ကျွန်တော်အများကြီးမျှော်လင့်မိပါတယ်ခင်ဗျာကျွန်တော်ရဲ့အခက်ခဲဆုံးအကြက်တဲဆုံးအချိန်တွေမှာဝိုင်းဝန်းကူညီဆောက်ရှောက်ပံ့ပိုးကဲ့တင်ပေးခဲ့ကြတဲ့ကျွန်တော်ရဲ့မိသားစုမိဘဆရာသမားမိတ်ဆွေကျွန်တော်ချစ်ခင်လေးစားရတဲ့ပရိသတ်အမားကများအားလုံးကိုကျေးဇူးအထူးတင်ရှိကြောင်းပြောကြားခွင့်ပြုပါကျေးဇူးပြုပြီးတော့ကျွန်တော်အတွက်ရှေ့ဆက်လျှောက်မဲ့ဘဝလန်ခီမှာခွန်အားဖြစ်စေမဲ့စကားလေးများမျှဝေပြောကြားပေးခဲ့ကြပါအောင်ခင်ဗျာဆိုပြီးတော့လေးစားစွာဖြင့်ပြည်သက်တွေအတွက်အမဲကြိုးစားနေမဲ့ Anonymous ဆိုပြီးတော့လည်းဂီတာဖော်ပြလာခဲ့တာလည်းဖြစ်ပါတယ် Anonymous ရဲ့အခုလိုမျိုးဂီတာဖော်ပြမှုတွေကြောင့်မို့လို့ Anonymous ကိုချစ်ခင်အားပေးကြတဲ့ပြည်သက်တွေအနေနဲ့ကတော့အတော်လေးကိုစိတ်မကောင်းဖြစ်နေကြပြီ Anonymous နဲ့ထတ်တူညီမျှစိတ်မကောင်းဖြစ်နေပါတယ်ဆိုပြီးတော့လည်းအပိစကားတဲ့အများပြားကိုလည်းမှတ်ချက်ပြုပြောဆိုထားကြတာလည်းဖြစ်ပါတယ် Anonymous အနေနဲ့အခုလိုမျိုးအောင်မြင်လာပြီးတော့မချခင်ပါပဲလက်ထက်အိမ်တော်ပြုခဲ့ပေမဲ့လည်းအခုအချိန်မှာသဘောထားချင်းမတိုက်ဆိုင်မှုတွေကြောင့်မို့လို့နှစ်ဦးတဘောတူကွာရှင်းပြက်ဆဲခဲ့ပြီဖြစ်ကြောင်းကိုပြည်သက်တွေကိုအတိပေးလာခဲ့တာလည်းဖြစ်ပါတယ်ဒီကြောင့်လေးကိုတော့ကျွန်တော်တို့စူပါဂျော်မီဒီယာပြည်သက်ကြီးတို့ထဲမှာက Anonymous ကိုအားပေးနေကြတဲ့ပြည်သက်ကြီးများရှိလို့ရှိရင်ဒီကိစ္စလေးနဲ့ပတ်သက်ပြီးတော့ပြည်သက်ကြီးတို့ရဲ့ထင်မြင်သုံးသပ်ဝေဖန်မှတ်ချက်တွေကိုလည်းရေးပေးသွားနိုင်ခဲ့ပြီးတော့ Anonymous အတွက်အားပေးစကားသံလေးများကိုလည်းမှတ်ချက်ပြုရေးပေးသွားနိုင်ပါတယ်ခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ဒုတိယချန်နယ်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်တယ်လက်ဆာထဲမှာပဲတယ်လက်ဆာထဲမှာပဲကျွန်တော်တို့ရဲ့ channel လေးရဆိုရင်တော့ဖြင့်နာမည်ကြီးဆက်လီနဲ့အမှုပညာရှင်များရဲ့သတင်းကြောင်းများအပြင်မြန်မာနိုင်ငံတဝဲမှာဖြစ်ပေါ်နေတဲ့သတင်းရုံးသတင်းတွေများကိုပါအချိန်နဲ့တပြေးညီတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တာကြောင့်မို့လို့အခုချိန်ထိကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်တော့ subscribe လုပ်ပေးခဲ့ကြဖို့အတွက်လည်းတောင်းဆိုပါရစေခင်ဗျာနောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောင်းတစ်ခုနဲ့တကွပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ